လပိဟေခွဲအရွယ်ခွေးလေးတွေ9ပေါင်ပဲရှိတဲ့ပိုမာရီနီယမ်ဆိုတဲ့ခွေးလေးတွေ Alaska Husky ပေါက်လေးတွေအိတ်ကတ်ထဲအလွယ်တကူထည့်သည်လို့ရတဲ့ခွေးလေးတွေကိုပရိသတ်ကြီးတို့မြင်ဘူးကြပါသလားဒီကောင်လေးတွေကသက်စာရှိအောင်မကဘဲနဲ့လှုပ်ရှားမှုတိုင်းကလည်းအထူးဖြစ်စေပါတယ်ဒီကနေ့ Top Song မှာဆိုရင်တော့ချက်စရာအကောင်းဆုံးခွေးလေးတွေအကြောင်းကိုပြောပြပေးသွားမှာပါ Subscribe နဲ့ခေါလောင်းလေးနှိပ်ပြီးတော့အားပေးသွားကြပါအောင်ရှင်ကျေးဇူးအများကြီးတင်ပါတယ်ဆက်လိုက်ပါတော့မယ်ကျွန်မတော့ခိုင်ပါရှင်နံပါတ်20 Luxor of Soul Luxor of Soul ခွေးလေးတွေကလပိတ်ရဲ့အရွယ်အစားခွေးရည်ထဲမှာနာမည်ကြီးတဲ့မျိုးစိတ်ဖြစ်နေပြီးအရွယ်အစားက17လက်မပဲရှိကပုံမှန်အလေးချိန်က73ပေါင်ကနေ18ပေါင်တွင်ရှိပါတယ်ပျော်တက်ပြီးတော့ကစားကြလွန်တဲ့အကောင်တွေဖြစ်ကအိမ်တအိမ်ကိုပျော်စရာနတ်လဲဖြစ်အောင်လို့ပြောင်းလဲပေးနိုင်ပါတယ်အမွေပွားပွားချက်ဖို့ကောင်းပြီးလူခင်တတ်တာကြောင့်လူတွေအနေနဲ့ Luxor of Soul ကိုမွေးနေကြတာပဲဖြစ်ပါတယ်ရှင်နံပါတ်10 North for Terrier ကဘာပေါ်မှာအပေါ်ဆုံးခွေးဖြစ်တဲ့ North Fort Area ဟာဆွေတော်သိငယ်ပြီးစက်တက်ကနေ73ပေါင်ထိပဲအလေးချိန်ရှိပါတယ်။ရှာအောင်အမြဲတမ်းထုတ်ထားတတ်တဲ့ဒီကောင်တွေကရင်ခွင်ပိုက်ထားရမယ့်ခွေးတွေမဟုတ်ဘဲနဲ့အလုတ်သေးသေးလေးတွေနဲ့တာဝန်တွေကိုလုတ်တတ်တဲ့ခွေးလေးတွေဆိုတာသိရင်တော့ပရိသတ်ကြီးတို့အံ့အားသင့်သွားမှာပါ။ပွေဖက်တတ်တဲ့သဘာဝနဲ့မကသေးဘဲနဲ့သိငယ်ပြီးတော့ဆွဲဆောင်မှုရှိလွမ်းတာတွေကိုချက်ချင်းဆိုသလိုနှလုံးသားကိုတင်ပိုင်နိုင်ကြပါရဲ့ရှင်။နံပါတ်18 Alaska Kleekine Alaska Kleekine ဆိုတဲ့ခွေးလေးတွေကတော့သေးငယ်ပြီးတော့ကြီးကောင်းကြပါတယ်ခွေးချစ်သူတွေရဲ့အသေးနှလုံးဖြစ်တဲ့ဒီကောင်တွေကကြီးကောင်းပြီးတော့သေးငယ်လွန်လာပါတယ်အရွယ်အစားအရာဆိုရင်တော့တန်မှန်အရွယ်သေးငယ်တဲ့အရွယ်အယုတ်အရွယ်ဆိုပြီးတော့ရှိကြပါတယ်အသေးဆုံးဖြစ်တဲ့ Alaska Kleekine တွေကတန်မှန်အားဖြင့်73လမ်းမသာအရွယ်အစားရှိက10ပေါင်အောက်ဖဲလေးချိန်ရှိကြတာပါအကောင်သေးပေမဲ့လို့နေပုံထိုင်းပုံလှောက်ဆောင်ပုံတွေက Husky တွေလိုပါပဲပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတာကတော့တည်တည်ချာချာရွေးချယ်ထားတဲ့မျိုးစိတ်၄ခုကိုပေါင်းစပ်ထားတာကြောင့်ထူးခြားပြီးတော့စွဲဆောင်မှုရှိတဲ့ခွေးလေးတွေဖြစ်လာပါတော့တယ်ရှင်။နံပါတ်19 Secretaria အမွေးရှိရှိနဲ့ Secretaria အကောင်လေးတွေကတကယ့်ကိုပေါ်ပါပါတယ်။တင်းငယ်တဲ့ဒီကောင်လေးတွေကပြေဆုံးလာတဲ့သူ့ရဲ့ကိုယ်ပုံစံနဲ့ပေါင်းလိုက်တဲ့အခါမှာတော့တော်တော်လေးကိုချက်ဖို့ကောင်းသွားတာပါ။တာမန်အဖြစ်ကိုလမ်းမကနေဆယ်လမ်းမလောက်ပဲရှိတဲ့ဒီကောင်တွေက10ပေါင်လောက်သာအလေးချိန်ရှိတာပါ။စတိရရှိပြီးတော့ဆွဲဆောင်မှုရှိတဲ့ဒီကောင်တွေကသိငယ်ပြီးတော့ချက်ဖို့လဲကောင်းနေပါသေးတယ်။အဆောင်ခွေးမျိုးစားဖြစ်တဲ့ဒီခွေးလေးတွေကကာကွယ်တတ်တဲ့သဘာဝရှိတာပါ။ဒီကောင်တွေကလူတွေနဲ့ထိတွေ့ဆက်ဆံရတာကြိုက်သေးပြီးတော့မိသားစုတွေကိုလိလူရှူတာမျိုးတွေမလုပ်ပါဘူးရှင်။နံပါတ်16 Twil Poodle Twil Poodle ဆိုတာကချက်ဖို့ကောင်းပြီးသိငယ်တဲ့နောက်ထပ်ခွေးလေးတွေပဲဖြစ်ပါတယ်။အများဆုံး10လမ်းမလောက်ထိပဲအရွယ်အစားရှိတဲ့ဒီခွေးလေးတွေရဲ့အလေးချိန်က6ပေါင်ကနေ10ပေါင်ကျားပဲအလေးချိန်ရှိတာပါ။ဘယ်နေရာမဆိုအလွယ်တကူသွားလာလို့ရတဲ့ဒီကောင်လေးတွေကတရိတ်ဆန်အသေးသေးလေးတွေလိုချင်တဲ့သူတွေအတွက်တော့ကွက်တီပဲဖြစ်ပါလိမ့်မယ်။အမွေးထူထူ၊နရွက်၊နတ်မောင်နဲ့မျက်လုံးတွေနဲ့သေးငယ်တဲ့နှာခေါင်းလေးတွေကချက်ဖို့ကောင်းနေမှုတွေကိုပို့ပြီးတော့တိုးစေတာပါ။အရွယ်အစားသေးငယ်ပေမဲ့အမွေးပေါ်ပါရှိနေပြီးအွန်လိုင်းမယ်ဆိုရင်တော့လိုင်ရောညီထွေရှိအောင်နေတတ်တာကြောင့်မိသားစုတွေမျှော်လင့်ထားတဲ့စိတ်ကူးတွေကခွေးမျိုးပဲဖြစ်ပါတယ်။ဒီကောင်တွေကအစားအရုံကအမဲလိုက်ခွေးတွေဖြစ်ပေမဲ့လို့လူတွေနဲ့လိုင်ရောညီထွေဖြစ်အောင်လို့နေတတ်တာကြောင့်မြ мян ဆန်ဆန်ပဲအိမ်မွေးအဖော်လေးတွေဖြစ်လာပါတော့တယ်ရှင်။နံပါတ်3ကတရုတ်ခရက်စတခွေးတရုတ်ခရက်စတခွေးတွေကသိငယ်ပြီးတော့အရှားပါဆုံးမျိုးစိတ်ဖြစ်ကစွဲဆောင်မှုရှိပြီးတော့ကွဲပြားနေတဲ့ပုံစံလေးရှိနေပါသေးတယ်။အရွယ်အစားအားဖြင့်17လမ်းမကနေ23မလမ်းမလောက်ပဲအရွယ်အစားရှိတဲ့ဒီကောင်တွေက2ကီလိုဂရမ်ကနေ 4.5 ကီလိုဂရမ်လောက်ပဲအလေးချိန်ရှိပါတယ်။အရွယ်အစားသေးပေမဲ့ဒီကောင်လေးတွေမှာရှည်လျားတဲ့ခြေထောက်တွေစလင်တာပုံစံကိုရရဲ့ရှိတာပါ။အထူးခြားဆုံးအပိုင်းကတော့ခေါင်းပေါ်မှာပဲရှိနေတဲ့အမွေးပဲဖြစ်ပါတယ်။တခြားစိတ်ပိုင်းတွေကအမွေးပြောင်ဖြစ်ရင်ဖြစ်မဟုတ်ရင်တော့နည်းနည်းပဲရှိတာပါ။လပိရဲ့အရွယ်ခွေးလေးတွေကိုချစ်ဖို့ကောင်းမနေပဲနဲ့ကဘာရုပ်အစိုးဆုံးခွေးမျိုးစိတ်ဖြစ်ပေမဲ့ကိုယ်ပိုင်ဆွဲဆောင်မှုတွေတော့ရှိနေပါတယ်ရှင်။နံပါတ်4 Mixian Free Mediterranean ကမျိုးစိတ်ဖြစ်တဲ့ချက်စီယာ Britain Free တွေရာဆိုရင်တော့ပေါ်ပါလွန်လာတဲ့အပြင်ကိုလုံးလေးတွေရာလည်းစက်တည်ရရှိသလိုချက်ဖို့လည်းကောင်းနေပါသေးတယ်။အရွယ်အစားအပြင်အများဆုံး12လမှသာကြီးထွားနိုင်ကြတဲ့ဒီကောင်လေးတွေကတော်တော်လေးအစော့တန်ကြသလိုပျော်တတ်ကြပါသေးတယ်။လူသားတွေနဲ့ထူးခြားတဲ့ဆက်ဆံရေးရှိတဲ့ဒီကောင်လေးတွေကပျော်တတ်ရုံမဟုတ်ဘဲနဲ့အကောင်သေးပေမဲ့လှပပြီးတော့ချက်စီယာကောင်းတာပါ။ပျော်ပြောင်းလို့နဲ့အမွေးလေးတွေနဲ့မျက်လုံးလေးတွေကအေးခဲနေတဲ့နှလုံးသားဟောင်မှအေးပျော်စေနိုင်ပါတယ်။နံပါတ်7 Arfin Pitcher ပရိသတ်ကြီးတို့အနေနဲ့မြောက်နေထူတဲ့ခွေးလေးတွေကိုမြင်ဘူးကြပါသလား။ဒီ Arfin Pitcher ခွေးလေးတွေဆိုတာကမြောက်လို့လို့လူဝင်လို့လို့ပုံစံရှိတာကြောင့်ထူးခြားတဲ့ခွေးမျိုးစိတ်ပဲဖြစ်ပါတယ်။မြောက်ခွေးလိုမကြခဏခေါ်ရလေးရှိတဲ့ဒီကောင်လေးတွေကထူးခြားတဲ့ပုံစံရှိုံနဲ့တည်းမကကဘာအသေးဆုံးဆိုတဲ့ခွေးလေးတွေထဲမှာလည်းပါဝင်ပါတယ်။
စတဲ့တမငါးလမ်းမလောက်ပဲအရွယ်စားရှိတဲ့ဒီခွေးလေးတွေကအလုံးလုံးတဲ့ခွေးမျိုးစိတ်လေးတွေဖြစ်တာပါဒီကောင်တွေမှာက energy များတော်လည်းပဲပြင်းထန်တဲ့လေးချင်းကံမျိုးတွေကိုလှုပ်ပေးစရာမလိုတာကြောင့်ရိုးရိုးရှင်းရှင်းမွေးလို့ကောင်းပါတယ်ရှင်နံပါတ်3နဲ့ခယန်ချယ်ရီယောင်ကမ္ဘာပေါ်ကသိငဲ့တဲ့ခွေးလေးတွေရဲ့မှာခယန်ချယ်ရီယောင်ခွေးတွေဆိုရင်တော့ချယ်ရီယောင်မျိုးစိတ်တွေကတကောင်ပါဝင်ဖြစ်ပါတယ်ကိုလမကနေဆလမလောက်ထိပဲရှိတဲ့အရွယ်အစားရှိတဲ့ခါရန်တီးရီယာခွေးလေးတွေကသေးပေမဲ့လို့ကောင်းမွန်တဲ့ခွန်အားနဲ့စွမ်းရည်တွေကိုပိုင်ဆိုင်ထားကြတာပါစကော့တလန်ကျွန်းကမျိုးစိတ်ဖြစ်တဲ့ဒီခွေးလေးတွေကိုအစားတုံးကတော့လေရီတွေကအဖြတ်ပိုးတွေကိုရှင်းမှုအတွက်မွေးကြတာလို့ဆိုပေမဲ့အချိန်ကြာလာတဲ့အမျှပေါ်ပြေပြီးတော့အစော့တန်တဲ့ပုံစံကြောင့်အိမ်မွေးခွေးလေးဖြစ်လာပါတော့တယ်သူတို့ရဲ့ energy ကမြန်မာလွန်ပြီးအစော့တန်လွန်တာကြောင့်ငိမ့်တဲ့ခွေးချက်သူတွေအတွက်တော့မသင့်တော်ပါဘူးရှင်နံပါတ်7ပတ်back ဆိုတာကဇက်ဇက်တိမခံတတ်တဲ့သဘာဝရှိနေပြီးဆယ်လမ်းမကနေ73လမ်းမလောက်ထိအရွယ်အစားရှိပါတယ်။အစာပိုင်းတုန်းကတော့ဒီကံတွေကရန်လိုတတ်တယ်လို့ထင်နိုင်ပေမဲ့တကယ်တမ်းကျတော့ဒီကံတွေကတကယ့်ကိုအစော့တန်ကြတာပါ။ညင်သားတဲ့မျက်ဝန်းတွေနဲ့ဒီကောင်လေးတွေကတိုက်ခန်းတွေအိမ်တွေဘေးရာသီဥဒုမျိုးမှမစိုးလက်ရောညိတ်တီဖြစ်အောင်လို့နေနိုင်ကြပါတယ်။အကောင်သေးပေမဲ့လို့လာရာချီစူစီမျိုးစိတ်ဖြစ်တဲ့ဒီကောင်လေးတွေကအသက်ရှူခတ်တတ်တာကြောင့်တေသေးချာချာဂရုစိုက်ပေးဖို့တော့လိုအပ်ပါတယ်။ပျော်ပျော်နေတတ်တဲ့ဒီကောင်လေးတွေကလူရရဲ့အာယုံကိုဖန်ဆားနိုင်ပါတယ်ရှင်။နံပါတ်၁၀ပေါ်မာရန်နီယန်၃မောင်ကနေ9ပါလောက်ထိပဲအလေးချိန်ရှိတဲ့အရွယ်ရောက်ခွေးလေးတွေဆိုတာတွေကိုစိတ်ကူးယဉ်ဖို့မှမဟုတ်ပါဘူးရှင်။အိတ်ကန်ထဲထဲလို့ရတဲ့အရွယ်အစားပဲရှိတယ်။ပေါ်မာရန်နန်ဤခွေးလေးတွေဆိုတာကလေမော်ရောင်ခရမ်အရောင်အပြာရောင်ကနေအနက်ညိုရောင်ချောကလက်ရောင်စတဲ့အရောင်တွေအထိအရောင်သေးအဆုံးရှိတာပါ။ခုနှစ်လက်မနဲ့14လက်မလောက်ထိပဲအရွယ်အစားရှိတဲ့ဒီကောင်လေးတွေကစက္ကန့်တိုင်းကိုအလွန်ချက်ဖို့ကောင်းနေတာပဲဖြစ်ပါတယ်။ပျော်တတ်ပြီးတော့လူကတ်တတ်တဲ့သဘာဝရှိတာကြောင့်လေမျိုးပြတွေမှာနေတဲ့ခွေးချက်သူတွေအတွက်တင့်တော်တဲ့အိမ်မွေးခွေးလေးတွေဖြစ်နေပါတော့တယ်ရှင်။နမတ်ကိုပြင်သက်ဘူးခွေးပခွေးအရွယ်နဲ့ဆင်တူတဲ့ပြန်သက်ဘူးခွေးလေးတွေကအရွယ်စားအဖြစ်ဆန္ဒလမလောက်ရှိနေပြီးကြွက်သားတွေကြောင့်အလေးချိန်က73ပေါင်လောက်ထိရှိတာပါဒလိုလေးရတာကကောင်းစွာတည်ဆောက်ထားတဲ့ခန္ဓာကိုယ်ကြွက်သားတွေကြောင့်ပဲဖြစ်ပါတယ်သူတို့လေးတွေကချက်ဖို့မကောင်းပေမဲ့လို့သူတို့ကိုယ်ပိုင်ပုံစံနဲ့သစ္စာရှိမှုတွေကြောင့်စွဲဆာမှုရှိကြတဲ့ခွေးလေးတွေပဲဖြစ်ပါတယ်သူတို့ရဲ့မျက်နှာကိုကြည့်လိုက်တာနဲ့တင်လုံးဝကိုမိမိုက်တဲ့အထိပါပဲဒီကောင်တွေကချစ်ခင်တက်ပြီးတော့လူတွေကသစ္စာရှိရာတွေလူတယောက်တည်းကိုတွေ့တာတတ်တာတွေကလည်းတသက်လုံးကာကွယ်စောင့်ရှောက်ပေးတော့တာတွေဖြစ်ပါတယ်။နံပါတ်၈ဒက်ဆန်သစ္စာရှိပြီးတော့လူခင်တက်တဲ့သဘာဝရှိတဲ့ဒက်ဆန်လေးပြာဆိုရင်တော့သေးငယ်ပြီးတော့နှလုံးသားအကြီးကြီးရှိတဲ့ခွေးလေးတွေပဲဖြစ်ပါတယ်။အကောင်သေးလေးတွေတောင်မှမိသားစုတွေထဲမှာအိမ်မွေးခွေးဖြစ်ဖို့အတွက်ပို့ပြီးတော့တောင်မှတင့်တော်တာဖြစ်ပါတယ်။ဆက်တပေါင်းလောက်၄ချိန်ရှိတဲ့ဒီကောင်လေးတွေက၅လမ်းမှ၆လမ်းမလောက်ပဲအရွယ်အစားရှိတာပါ။အကောင်သေးသလိုဂရုစိုက်ပေးဖို့တိတ်ပြီးတော့မလိုအပ်သလိုအာယုံစိုက်ဖို့လည်းတိတ်ပြီးတော့မလိုအပ်ပါဘူးအထူးသဖြင့်တယောက်တည်းနေတဲ့သူတွေအတွက်ခွေးသေးသေးလေးကိုပထမဆုံးအနေနဲ့မွေးမယ်ဆိုရင်ဒီကောင်လေးတွေကိုမွေးတယ်ပါတယ်အစောတန်သလိုလူခင်တတ်တာကြောင့်ပထမဆုံးမွေးမယ့်သူတွေအတွက်အဆင်ပြေပါတယ်ရှင်နံပါတ်9ရော့ကီပူရော့ကီတယ်ရီယာခွေးနဲ့အစော့မတ်တဲ့ပူဒယ်ခွေးပေါင်းဆက်ထားတဲ့ဒီကောင်လေးတွေဟာဆိုရင်တော့အကောင်သေးတဲ့ခွေးမျိုးစိတ်ပဲဖြစ်ပါတယ်ခုနှစ်လက်မနဲ့15လက်မလောက်ထိပဲအရွယ်စားရှိတဲ့ဒီကောင်လေးတွေမှာအမွေးပွားပွား၂ရွက်ရဲ့အမွေးပွားပွား၉ရဲ့ပြီးတော့ညှင်ထားတဲ့မျက်လုံးလေးတွေရဲ့ရှိတာကြောင့်မြင်သမျှလူတိုင်းမခံနိုင်မင်းနဲ့နှလုံးသားအေးပြောကြသွားတာဖြစ်ပါတယ်ရော့ကီပူဆိုတဲ့မျိုးစိတ်ကပေါ်ရာဆယ်နဲ့ပဲရှိသေးတယ်လို့ဆိုပေမဲ့ခွေးမွေးသူတွေရဲ့နှလုံးသားကိုလျင်မြန်စွာသိမ့်ပိုက်နိုင်ခဲ့ပါတယ်နံပါတ်6အီတလီဂရေးဟန်အီတလီဂရေးဟန်မျိုးစိတ်ဟာဆိုရင်တော့ကြီးမားတဲ့ဂရေးဟန်မျိုးစိတ်ရဲ့သေးငယ်တဲ့ပုံစံဖြစ်ကစက်တီရေရှိရှိနဲ့ဆွဲဆာမှုရှင်နေပါတယ်။တာမန်အားဖြင့်73လမ်းမကနေ15လမ်းမလောက်ထိပဲအရွယ်အစားရှိရာကြောင့်တကယ်တမ်းကျမသေးဘဲနဲ့ပုံမှန်ခွေးလိုပါပဲ။ကြီးရလို့ထင်ရတာကရှည်လျားတဲ့ခြေတံတွေကြောင့်ဖြစ်နေပြီးဒါကြောင့်ပဲကြာကြာရပုံပေါ်လွင်နေစေပါတယ်။အရာပြင်အီတလီဂရေးဟန်တွေကကြားရရုံနဲ့မကသေးဘဲနဲ့ချုံမြင်နေပါသေးတယ်။ပြောရမယ်ဆိုရင်တော့တကယ်ကိုလူခင်တက်လွန်းတာကြောင့်တတော်လေးကိုမွေးတဲ့တဲ့အဖော်မော်ပဲဖြစ်ပါရဲ့ရှင်။နံပါတ်5 Brussel Greenfin ကမ္ဘာအသင်းငယ်ဆုံးခွေးမျိုးစိတ်တွေထဲမှာပါတဲ့ Brussel Greenfin ခွေးတွေဟာဆိုရင်တော့ထူးခြားပြီးဆွဲဆာမှုရှိတဲ့ပုံစံနဲ့ခွေးချစ်သူတွေရဲ့နှလုံးသားကိုအနိုင်ပိုင်းထားတာပါ Brussel Greenfin တွေက9လမ်းမကနေပြီးတော့10လမ်းမလောက်ထိပဲအရွယ်စားရှိတော်လေးပဲယုံကြည်ချက်ရှိတဲ့ဒီကောင်လေးတွေကစက်တီရှိလို့နာကြောင်းလေးနှလုံးသားအေးပြောကြသွားမှာဖြစ်ပါတယ်ချက်စီယာကောင်းတဲ့မျက်လုံးလေးတွေအမွေးပွားပွားလေးတွေနဲ့ဒီကောင်လေးတွေကအမွေးပွားပွားနဲ့အကောင်သေးသေးလေးတွေကိုလိုချင်တဲ့သူတွေအတွက်အကောင်ဆုံးဖြစ်ပါလိမ့်မယ်ရှင်။နံပါတ်၄ပီကီနီ
။ပီကီနီခွေးလေးတွေကအမွေးထူထူနရွက်နဲ့ကိုရှိတာကြောင့်ချက်ဖို့ကောင်းတဲ့ခွေးလေးတွေဆိုတာညံ့မရပါဘူးနော်။ခုနလမလောက်ပဲအရွယ်အစားရှိတဲ့ဒီကောင်လေးတွေကအလေးချိန်နဲ့အလုံးကုန်နေပါတယ်။ပေါ်ပါပြီးတော့အမွေးနုနုလေးတွေကြောင့်အဖော်မွန်ကောင်းလေးတွေပဲဖြစ်ပါတယ်။ပီကီနီတွေကလိမ္မော်နဲ့အညိုဘတ်တန်းတဲ့အယောင်တွေရှိတာပါ။အမွေးရှိရှိကြီးတွေနဲ့ချစ်စရာဒီကောင်လေးတွေကလုံးဝကိုအထာကျနေရပဲဖြစ်ပါတယ်။တချို့တွေကတော့ဒီလိုမျိုးအရန်ကိုချက်ဖို့ကောင်းလွန်တာတွေကိုမကြိုက်ကြပါနဲ့။ဇွဲစားမှုရှိတဲ့အကောင်သေးသေးလေးတွေဆိုတာတော့ညင်းလို့မရပါဘူးရှင်။နံပါတ်တော့ Russia Twin Terrier Russia Twin Terrier မျိုးစိတ်တွေထဲမှာဆိုရင်တော့ဒီမျိုးစိတ်ဟာဆိုရင်တော့အသေးဆုံးမျိုးစိတ်ဖြစ်ကရှေ့လျားတဲ့အမွေးပွားပွားနရက်တွေရှိပါတယ်။ Russia မျိုးစိတ်ဖြစ်တဲ့ဒီကောင်လေးတွေက6ပေါင်9ပေါင်လောက်ပဲလေးချင်ရှိကရှစ်လက်မနဲ့7လက်မကြားပဲအရွယ်စားရှိပါတယ်။သူတို့လေးတွေကလေးချင်ပေးရင်တော်တော်လေးကိုဂရုစိုက်တတ်ပြီးခင်မိုကောင်းတဲ့အကောင်လေးတွေဖြစ်ပါတယ်။ဒါပေမဲ့လည်း Terrier မျိုးစားတွေဖြစ်တာကြောင့်ခေါင်းမာပြီးတော့တထေးလိုနေတတ်ကြပါတယ်။ပရိသတ်ကြီးတို့ကအကောင်သေးသေးတဲလီယာလေးတွေကိုအမွေးချင်နေဆိုရင်ဒီကောင်လေးတွေကအဆင်ပြေမှာပဲဖြစ်ပါတယ်နော်။နမနီဟန်ဗန်နီဟန်ဗန်နီဆိုတဲ့ကောင်လေးတွေကချစ်စရာကောင်းတဲ့ဆိုတဲ့စကားလုံးကိုကိုးစားပြုတဲ့မျိုးစိတ်ပါဗက်ခရိုခွေးလေးတွေလိုနာမည်ပြောင်ပေးထားကြတဲ့ဒီခွေးလေးတွေကတခင်ကိုအလွယ်တကူတွေ့တာတတ်ကြတာဖြစ်ပါတယ်မျိုးလုံးနဲ့ချစ်စရာကောင်းတဲ့အပြုံးလေးတွေရှိတဲ့ဟန်ဗန်နီလေးတွေက 8.5 နဲ့ 11.5 လက်မကြားအရွယ်အစားရှိက9ပေါင်ကနေ13ပေါင်လောက်ထိပဲအလေးချိန်ရှိပါတယ်နူညံ့တဲ့အမွေးလေးတွေကပါချစ်စရာကောင်းမှုတွေထဲမှာထည့်ပေါင်းနေပါသေးတယ်။တခြားခွေးလေးတွေလိုပဲအယောင်နဲ့အမွေးမျိုးစုံရှိကြပေမဲ့လို့အလားဆုံးကတော့အမွေးရှည်လေးတွေနဲ့မတ်မွန်ရောင်ပဲဖြစ်ပါတယ်။လူခင်တတ်တာကြောင့်မိသားစုခွေးဖြစ်ဖို့တင့်တော်တဲ့အကောင်လေးတွေပဲဖြစ်ပါတယ်ရှင်။နံပါတ်၁ Papillon ဗီဒီယိုကိုအဆုံးမသတ်သေးခင်မှာသတ်တမ်းအရင်ဆုံးနဲ့ဆွေးနွေးစရာအဖြစ်ဆုံးခွေးမျိုးစိတ်အကြောင်းကိုပြောပြကြရအောင်ပါလားရှင်။ပပီလွန်ကောင်လေးတွေမှာထူကြတဲ့လက်ပြပုံနေပဲရှိနေပြီးလှပမှုတွေပါထပ်ပေါင်းနေပါသေးတယ်။ဆက်တလက်မလောက်ပဲအရွယ်စားရှိတဲ့ဒီကောင်လေးတွေကအာယုံစိုက်ခံရမှုကိုအလွယ်တကူယူသွားတတ်ကြပါတယ်။အမွေးပွားပွားကိုပါထည့်ပေါင်းလိုက်တဲ့အခါမှာတဖက်ကန်းခတ်လို့ချက်စရာကောင်းသွားတာမလို့လူတိုင်းကတော့အနည်းဆုံးတစ်ကောင်လောက်မွေးကျင်ကြပါတယ်။ပျော်ပျော်ပါပါအပြင်ထွက်တတ်သေးတယ်လို့ပေါင်ပေါ်မှာလည်းထိုင်တတ်ကြတဲ့ဒီကောင်လေးတွေကအိမ်ထဲမှာလည်းပတ်ပြေးနေတတ်ကြတာကြောင့်ပျော်ပျော်နေတတ်တဲ့အကောင်လေးတွေပဲဖြစ်ပါတယ်။အခုကတော့ကဘာပေါ်မှာချက်ဖို့အကောင်ဆုံးနဲ့အသေးဆုံးဆိုတဲ့ခွေးမျိုးစိတ်လေးတွေအကြောင်းကိုပရိသတ်ကြီးကမျှဝေပေးခဲ့တာပါ။နောက်တစ်ခေါက်တည်းရဲ့ top song မှာလည်းပရိသတ်ကြိုက်တွေနဲ့ပြန်လာခဲ့မှာပေါ့။ဆက်လက်ချက်ကင်အားပေးကြပါအောင်ရှင့်။ Bye bye.